အလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဧပြီလပထမပတ်ဖွယ်ရောမင်္ဂလာမပါဝင်ခင်ပါကျွန်တော်တို့ဆင်ခြင်နှလုံးသွင်းဖို့ရတွင်ကျွန်တော်ရွေးချယ်ထားတဲ့ကောင်းစဉ်ကတော့ဘုရားသခင်ရဲ့စကားတော်ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဘုရားသခင်ရဲ့စကားတော်ဆိုတာကျွန်တော်စကားမဟုတ်ဘူးနော်ဘုရားသခင်ရဲ့စကားတော်ရွေးချယ်ထားတဲ့ကျမ်းပိုင်ကတော့ယောမအခန်းကြီး30အခန်းငယ်19ကျွန်တော်အားလုံးအတူတူဖတ်ကြပါစို့တို့ဖြစ်၍ယုံကြည်ခြင်းဖြင့်ကျမ်းစာချောင်းဖြစ်ကျမ်းစာချီရဲ့ဘုရားသခင်စကားတော်ဒီကျမ်းပိုင်ကအတိတ်ဆန်းတော့မဟုတ်ဘူးကျွန်တော်ခဏခဏကြားနေတဲ့အရာဖြစ်တယ်ဒါပဲကျွန်တော်အခုခံစားမိတာကကျွန်တော်ယုံကြည်သူတော်များများကျမ်းစာဖတ်တဲ့အခါမှာစာဖတ်တယ်လို့ပဲဖတ်ကြတယ်အဲ့ဒီကျွန်တော်ဖတ်တဲ့ဘုရားသခင်ရဲ့ဒီကျမ်းစာသူ့ရဲ့စကားတော်ဖြစ်တယ်အဲ့ဒီစကားတော်မှာတကူရှိတယ်အဲ့ဒီစကားတော်ကနေပြီးတော့ကျွန်တော်ရဲ့အသက်တောင်တကယ်ပဲပြုပြင်ပေးတယ်သူ့ရဲ့စကားတော်ကအသက်ရှင်တယ်ဆိုတာတကယ်ပဲယုံကြည်ပြီးတော့ယုံကြည်တဲ့နေရာမှာတရားမှာတရားယုံကြည်တော့ပြောရအောင်တကယ်ပဲယုံကြည်ပြီးတော့အဲ့ဒီနှုတ်ကပတ်တရားအတိုင်းကျွန်တော်တို့ဒီနေ့အသက်ရှင်လာမရှင်မလားဆိုကိုယ့်ရဲ့အသက်တာတွေကိုဘယ်လိုမြင်လားမဝင်ခင်မှာစဉ်းစားပါကျွန်တော်ကျမ်းစာဖတ်တဲ့အခါမှာအပေါ်ရံပဲဆက်ပြီးတော့ဖတ်သွားတာအဲ့ဒီကျမ်းပိုင်ကကျွန်တော်ကိုစကားပြောတာဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကကျွန်တော်ကျမတို့ရဲ့နှလုံးသားကိုဒီနေ့ဆုံးဆောင်နေလားကျွန်တော်တို့ဘာဖြစ်မလဲဆိုတာသူပြောပြနေလားကျွန်တော်တို့ရဲ့အနာဂတ်အတွက်ဘာအကျိုးရှိမလဲတရားကိုကျွန်တော်တို့ကတည်ချာပါစဉ်းစားဖို့ရအတွက်ဘုရားသခင်စကားတော်ဆိုတာကျွန်တော်ရွေးချယ်ခြင်းဖြစ်ပါတယ်ဒီတန်းအနေနဲ့ပြောမယ်ဆိုရင်တော့ဒီနေ့ဘုရားသခင်ကိုကျွန်တော်တို့ယုံကြည်နိုင်ခြင်းဟာကျမ်းစာချင်းအပြည့်ဖြစ်တယ်ကျမ်းစာချင်းဟာလည်းပဲဘုရားသခင်ရဲ့စကားတော်အပြည့်ဖြစ်တယ်အဲ့ဒါကျွန်တော်တို့တမန်ကျမ်းစာကပြောတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ခဏခဏပြောတယ်လို့ပဲကျွန်တော်ဟာတခင်ခရစ်တော်ကိုကိုယ်တိုင်မတွေ့ဘူးသူရဲ့တခင်ခရစ်တော်ကိုယ်တိုင်ကိုသူဖျားဖို့ပွားမြင်တာရောလောကမှာအသက်ရှင်တာရောတည်ခြင်းနဲ့ရှင်ပြန်ထမြောက်တာရောကျွန်တော်ကိုယ်တိုင်သူ့ရဲ့ကိုယ်တွေ့ကိုကျွန်တော်မတွေ့ဘူးဒါပေမဲ့ဒီနေ့အဲ့ဒီတခင်ခရစ်တော်ဟာကျွန်တော်ကိုကယ်တင်တဲ့ကယ်တင်ဖို့စင်ကြော်လာတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်ရဲ့အပြစ်ဒီသာမကလူလောကမှာရှိတဲ့အပြစ်သားတွေအားလုံးရဲ့အပြစ်အတွက်ကားတိုင်းပေါ်မှာအသေးခံတယ်အသက်ခံတာမဟုတ်တော့အသေးခံတယ်သူကဘုရားဖြစ်တဲ့အတွက်ကြောင့်တတ်လို့တည်တာမဟုတ်ဘူး။သူကကျွန်တော်တို့အတွက်အသက်ပေးတာဖြစ်တယ်။အဲ့ဒါညနေကွဲပြားဖို့အရေးကြီးတယ်။အသက်ခံသူ့ကိုတတ်တာမဟုတ်ဘူး။သူကအသေးခံတာဖြစ်တယ်။ကျွန်တော်တို့ကိုစားဖို့သူ့မှာအပြစ်မရှိဘူး။ကျွန်တော်တို့အပြစ်ကိုစားသူကအသေးကျွန်တော်ရဲ့အပြစ်ကိုစားသူကအသေးခံတယ်။အဲ့ဒါစင်မလို့မလောက်သေးဘူး။မင်းကိုကိုယ်ရဲ့ဘုရားသခင်ဘယ်လိုဘုရားပြတ်သွားတဲ့ဘုရားမဟုတ်သူအသက်ရှင်တည်ခြင်းကိုအောင်မြင်ပြီးတော့ဒီနေ့ထိသူ့ရဲ့နှုတ်တော်အတိုင်းတန်ရှင်းသောဝိညာဉ်တော်နဲ့အတူဒီနေ့ကျွန်တော်တို့နဲ့အတူရှိပြီးတော့ကျွန်တော်တို့ကိုလမ်းပြနေတဲ့အသက်ရှင်တဲ့ဘုရားဖြစ်တယ်ဆိုတာကျွန်တော်ကိုယ်တိုင်ယုံကြည်တဲ့ဟာအဲ့ဒီယုံကြည်ခြင်းကမြင်လို့မဟုတ်ဘူးတွေ့လို့မဟုတ်ဘူးကျွန်တော်ရဲ့စိတ်ခါယုံကျွန်တော်ရဲ့နှလုံးသားကျွန်တော်ရဲ့ဘဝတစ်ခုလုံးမှာဒီဘုရားကိုကျွန်တော်ရဲ့ယုံကြည်ခြင်းအားဖြင့်အဲ့ယုံကြည်တယ်ဆိုတဲ့အခါမှာတခါတခါကျွန်တော်ပြောတယ်ယုံကြည်တယ်ဆိုတာတခါတည်းဒီလိုမျိုးဟိုတခါတခါဝေဝါတယ်ယုံကြည်ခြင်းကိုတရားဆိုလို့ရှိရင်အဲ့တရားမှာတရားအပြည့်ယုံကြည်တယ်အဲ့လိုတရားမှာတရားအပြည့်ယုံကြည်တဲ့အတွက်ကြောင့်အဲ့ဒီဘုရားရှင်ကိုဒီနေ့ကျွန်တော်ယုံကြည်ပြီးတော့ကျွန်တော်ဘုရားသားပါဆိုပြီးတော့ကျွန်တော်သတ်မှတ်တယ်ပြီးတော့ဒီပွဲတော်မင်္ဂလာပါဝင်တဲ့အခါဒီပွဲတော်မင်္ဂလာဟာကျွန်တော်လူတွေဖန်ဆင်းတဲ့ပ
ွဲတော့မဟုတ်ဘူးတခင်ဘုရားကိုယ်တိုင်ကျွန်တော်တို့ကိုပေးတဲ့ပွဲတော်မင်္ဂလာဖြစ်တယ်ဒါကြောင့်မလို့ဒီပွဲတော်မင်္ဂလာထဲမှာဒီနေ့ကျွန်တော်တို့အားလုံးပါဝင်ပြီးတော့ပွဲတော်စားတယ်ဆိုတာကောင်းကင်ကိုကျွန်တော်တို့ရောက်ရခါတခင်ခရစ်တော်ကကျွန်တော်တို့ကိုပွဲတော်ပေးကျွန်တော်တို့အားလုံးကအတူတူကစားရမှာကိုအခုကြဲအတူတူပြီးတော့စားတာဖြစ်တယ်ဒါကြောင့်မလို့ဒီပွဲတော်မင်္ဂလာပါဝင်ရတဲ့အခွင့်ဆိုတာဘုရားသခင်ရဲ့သာသမီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပါဝင်ခွင့်ရတာဖြစ်တယ်ဆိုတာလေးလေးနက်နက်နဲ့စဉ်းစားဖို့ရဖြစ်တယ်ဒီနေ့ကျွန်တော်တို့ဘုမပြမနေတဲ့အချိန်ခါမှာတော့ကျွန်တော်တို့အရာအလုံးဟာကိုယ့်ရဲ့နေရာကိုယ့်ရဲ့နေကိုယ့်ရဲ့မိသားစုကိုယ့်ရဲ့အတင်းတော်ဖြစ်တဲ့အခါမှာစိတ်ကအေးနေတယ်တေချာပေါ့မစဉ်းစားဘူးဒါပေမဲ့ဒီမှာရောက်လာတဲ့အခါမိဘနဲ့လည်းဝေးတယ်ကိုမီကိုဒီသားနဲ့လည်းဝေးတယ်ဒီမှာလည်းစကားလည်းမတူဘူးအစားလည်းမတူဘူးဖြစ်တဲ့အခါမှာဒီအချိန်ကဘုရားသခင်ကတကယ်လက်တွေ့သူ့ရဲ့စကားအသံတော်ကြားဖို့တက်ဝင်ဖို့ယုံကြည်ဖို့ထိတွေ့ဖို့ရတဲ့ဘုရားသခင်ကကျွန်တော်တို့အခွင့်အခါပေးတဲ့အချိန်ဖြစ်တယ်လို့အားလုံးကသတ်မှတ်နိုင်ကြပါတယ်ကျွန်တော်ဤတန်းအနေနဲ့အဲ့ဒါပြောချင်ပါတယ်ဒီနေ့အချက်၃ချက်ကျွန်တော်ယူရွေးချက်ထားတယ်ပထမအချက်ကတော့ကျွန်တော်တို့ယုံကြည်နိုင်လောက်သောဘုရားသခင်ရဲ့စကားတော်ဖြစ်တယ်။အခုကျွန်တော်ပြောမယ်။ဘုရားသခင်ရဲ့စကားတော်ဆိုတာတကယ်ကိုယုံကြည်လောက်တယ်။ဘုရားသခင်ရဲ့စကားတော်ဖြစ်တယ်။တခါတခါမှကျွန်တော်ကြားတယ်ယုံကြည်ခြင်းမှယုံကြည်မယ်။ကျွန်တော်မြင်တယ်ကျွန်တော်ယုံကြည်ခြင်းမှယုံကြည်မယ်။ဒါပေမဲ့အခုကျွန်တော်တို့မြင်တယ်ကျွန်တော်ကြားတယ်ဘုရားသခင်ရဲ့စကားတော်ဟာတကယ်ကိုပဲယုံကြည်လောက်တဲ့ယုံကြည်တဲ့ယုံကြည်အကျိုးရှိတဲ့ယုံကြည်တကယ်ပြောင်းလဲတဲ့ဘုရားသခင်ရဲ့စကားတော်ဖြစ်တယ်ဆိုတာပထမတစ်ချက်နေနဲ့ကျွန်တော်အားလုံးကိုသိစေချင်ပါတယ်ဆိုတော့အဲ့ဒီမှာနံပါတ်၁အချက်နေနဲ့ဆိုရင်ကောင်းကင်ထဲမှာရှိတဲ့အရာမြေကြီးထဲမှာရှိတဲ့အရာမြေကြီးပေါ်မှာရှိတဲ့အရာရှိရှိတမျှသောအရာတို့ဟာဘုရားသခင်ရဲ့နှုတ်တော်ထွက်စကားအဖြစ်ဖြစ်ကြတယ်။ကျွန်တော်တို့ဘယ်မှာတွေ့ရလဲဆိုရင်ယောဟန်အခန်းကြီး၁အခန်းငယ်၃ကိုကြည့်ပြီးဆိုလို့ရှိရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာတစ်ခုမှမရှိဘူး။အားလုံးဟာဘုရားသခင်ထဲကနေထွက်လာတယ်။ဘုရားသခင်အတွက်ဖြစ်တယ်။ဘုရားသခင်ဘုံတော်ထင်ရှားဖို့ဖြစ်တယ်ဆိုတာဒီယောဟန်အခန်းကြီး၁ထဲမှာကျွန်တော်တို့ဖတ်ရတယ်။ကဘာဦးကျမ်းကိုကြည့်မယ်ဆိုရင်လည်းကဘာဦးကျမ်းမှာကောင်းကင်နဲ့မြေကြီးကိုဘုရားသခင်ဖန်ဆင်းတော်မူတယ်ဆိုတော့ဘုရားသခင်ကနေဖြစ်စေလို့သူ့နှုတ်ခွနဲ့ထွက်လိုက်တဲ့အတိုင်းနေဖြစ်တယ်ညဖြစ်စေလို့ပြောလိုက်တဲ့အတိုင်းညဖြစ်တယ်ကျွန်တော်လူကိုဆိုလို့ရှိရင်တော့လူကိုဖန်ဆင်းတဲ့အခါမှာတခါတည်းလူဖန်ဆင်းလဲဆိုတော့ငါတို့နေပုံတရံညီတော့လူကိုဖန်ဆင်းချက်ဆိုကျန်တဲ့မရှိတဲ့လူငယ်တွေဒီမှာရှိတဲ့သာသမီတွေကျွန်တော်ခေါ်အားပေးနေတာတော့ဖြစ်တယ်။လူတွေကခမယကိုဘလောက်ပဲချိုးနေပါစေ။လူတွေကဘလောက်ပဲခမယကိုအာညာမရှိတဲ့ကောင်အဆက်မရှိတဲ့ကောင်ဘာမှမဟုတ်တဲ့ကောင်လို့လူတွေကဘလောက်ပဲပြောပါစေလုံးဝမယုံဆိုင်နဲ့။ဒီနေ့တမန်ကျမ်းစာထဲမှာအတိအကျကျွန်တော်တို့တွေ့ရတာကဘုရားသခင်ကငါတို့နဲ့သက်တမ်းပြုသောလူကိုဖန်ဆင်းကြဆိုဆိုရမှာဘုရားသခင်ကနှုတ်တော်ထွက်စကားရှိတယ်။ကျွန်တော်တို့ကိုကမ္ဘာလောကကြီးထဲမှာဘုရားသခင်ကအစအုပ်ဖန်ဆင်းတဲ့အချိန်ခါမှာဘုရားသခင်ကကျွန်တော်ကိုသူ့ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းတဲ့အတွက်ကြောင့်အော်ငါဟာတာမညတ်သူမဟုတ်ဘူး။ပြစ်စလက်ခတ်တူမျိုးဖြစ်လာတဲ့သူမဟုတ်ဘူး။ဘုရားသခင်ကသူ့ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းတဲ့ဘုရားသူပဲ။ကိုယ့်ကိုယ်ကိုအောင်းပေးဒီလိုပဲအောင်းမိကြပါဒါဆိုတော့ကျွန်တော်တို့ဘလောက်ပဲလူတွေကနှိမ့်စေလူတွေကဘလောက်ပဲသူတို့ရဲ့ဟိုလူမထင်တဲ့အရာမှာကျွန်တော်ထားပါစေကိစ္စမရှိအရာအလုံးကိုဖန်ဆင်းတဲ့ဘုရားရှင်ကသင်ကိုသူ့ရဲ့ပုံသဏ္ဍာန်နဲ့ဖန်ဆင်းထားတယ်ဆိုတာကျွန်တော်တို့တွေ့ရတဲ့ဘက်အရာနဲ့ကျွန်တော်ခွန်အားရတယ်တခါတခါမှဒီမှာထိုင်းနိုင်ငံမှာနေတဲ့အခါမှာဟိုးလုံခဲ့တဲ့အနှစ်30လောက်ဆိုအနှစ်30လောက်ဆိုမေးပါလို့ပြောတယ်လို့ပြောလို့ရှင်ဗမာလူမျိုးတောင်မှမပြောရဗမာလူမျိုးလို့ပြောလို့ရှင်နှိမ်လို့ဟမ်ဖိလစ်ပင်း
Korea, Japan, everywhere. Gua, Bamapit, Jamu, Pyoye, you know. And at the time, Asha, that is the story, John Karakwa, Pyoare. Hello, Pila, Kuara, Hong, General, Lulula, Pama, Yoruyana, Bamanu, General, Yoruyana. The TV of Piatic in a boom of a Pishana. So now, General, but the Kabakonkin and me, Jipan, Zin, the Miafia, Anu, Piatic and Dodo, Abi Pite, Dakamu, Piatic and Nook, Don Twitaka, Block Yiji Lesser, and Archibald, Tizich, and Pazinjim and the Mushir. Pansinjima saka na kushira ko, pansinne sura saka. Eri pansinne sura saka ka, ma shi re aya ga ne shi re aya. Shi re aya ga ne ma shi re aya. Pio, lukta pansinne lukko re. Eri pansinne sura ha ga, baya te kya pa. Ingli lukyo ma sun, create lukyo re. Daga pansinji. Nau kuku wa, make, M-A-K-E, make. Kyu lukta. Pulu desuraga, si pidaho, jenuh pulu lah, pula kita. Oh masroche, tengko, kalau tengko suara, kalau kamu tak bench tu pula suara. Kalau tengko masroche, ni kalau tengko, jenuh kalau tengko low de, jenuh low dia. Kalau tengko bukan low de sini, tita low de, tita bukan ni lah, tipe ni lah, tipe yang belum pasen lah, biar dia pasen. Hello. Piyadike pansin thare ayyaka ni biro luri ga luri atwe luk ni usam. Era mait lukwa. Era ga luri piyana. Tame ma shire ayyaka shi on. Shire ayyaka ma shi on lura era piyane nukabattu. Tajam lo chanaru piyadike nukabattu ha balok tongan temen. Balok tongan ko shire leesu era. Tajam lo tamma chanza ka tanche neture na pecho na neture. Lu ya sing along with train pound and love to eat the goose that the Majana Hopia Karajan or Duyan. Now to Kua Ishaya Kanji Nazina Kangan, the Sailan and Sister Jana Miyano Shira or Dimajan or Utara, Utokuwa Utava. Anyway, she Ishaya Kanji Nazina Kangan, the Sailan and Sister Masay. The other game about your answer, Nasagaro. A Joma Shiwe, not Tando, Pianya. Not a Lugo Pearson City. Not kind of a moonlight only. A young pet. General Kupian parted from all to Kere. Piani has the Garo to which is a Joma Shiwe, not Tando Piana. And two Noga toilet is a Gaha. A chini to the net. Makongo. Pionane. ปีก่อนมีสุรามโหตูเปียวละอยู่ชิงตูสมัครมาลาวเอริตูเปียวละเดสกาก็เป็นป้อมวิโรมาติดตีเลยเอ้าโดยเฉพาะนั่นคือว่างาอลูปิสุติเอตูเปียวละเดสกาตะคาเรตูพิเศษชินะกุโลพิเศษปีรอว่างาสีใครไม่เอาหัวเอาลิ เอ้าจังหวะที่เราจีเรียกมาตู้เย่สก้าฮะจูสีเลยพยานที่เงี้ยสก้าฮะตู้เย่อนุโลมปีสงสีเลยพยานที่เงี้ยสก้าฮะตู้สีใครเนี่ยผู้มั่นเนี่ยเอาเงินไปเลยเอาเงินเชียร์แต่จังหวะที่เราพยานที่เงี้ยสก้าเราจะเก็บไว้มาจงท่าเลยสวยกันท่าเลยสวยจังหวะอัตตาเอริสก้าได้ที่ เอ็งจะยอมรู้จริงๆว่าข้างหน้าสมาร์ทเข้ามาเฮ้ยจริงๆรู้เครียดอยู่ดีกูตาจะมีดีกว่าตรีสันนั่นตอนมาไหนเนี่ยอ่ะงั้นคุยจริงๆตาเราเนี่ยรู้เว้ยโอ้โหดีสุดเลยจริงๆตู้เทียร์อะไรยังแค่แต่เนี่ยก็เลยรู้เว้ยเอ็งจะยอมพี่ยอมที่กูอยากบอกสักก็เปลี่ยนใจพี่เนี่ยนะแต่ตอนจริงๆรู้ยุ่งจริงๆเลยรู้ว่าเอริ negative side.
အောင်မြင်မယ်နော်ဘုရားရဲ့ဘုန်းတော်ထင်ရှားစေတဲ့သာသမီတွေဖြစ်တဲ့တစ်ခါတည်းမင်္ဂလာရှိတဲ့စကားတွေပြောပါဒါကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကတော့ကောင်းကင်နဲ့ဒီကြီးမတီတော့လဲငါစကားတွေဒီလိမ့်မယ်ဘုရားတခင်ရဲ့စကားတော့ဟာဘလောက်တောင်မှခက်မြတ်တယ်အဲကျွန်တော်တို့ခုတွေ့နေရတဲ့ကောင်းကင်ရဲ့အရာတွေကျွန်တော်တွေ့နေရတဲ့မြေကြီးပေါ်ကတိုက်နေတာတွေအခုတော့ဒါရီယံမတည်ရဲဘူးတဲ့ဒါရီယံကိုလို့ခုကောင်းမယ်တနည်းကျမှအဲ့ဒါပြူလဲဖို့ပဲဒါကတမန်ကျမ်းစာပြောတာဒါပေမဲ့ဒီကောင်းကင်တို့မြေကြီးတို့တုံ့လုံနေပါစေပျက်စီးနေပါစေငါစကားဘယ်တော့မှပြေငါစကားပြောလိုက်တဲ့အဲ့ဒီစကားတိုင်းအမြဲတမ်းရှိအဲ့ဒါကြောင့်မလို့ကေတင်ချင်းပတ်သက်ပြီးတော့ပြောတဲ့အခါမှာကေတင်ချင်းပြောက်တာကဲတင်ချင်းပြောက်နိုင်တယ်ဘယ်ချင်းပြောက်လဲဆိုကိုမလို့ချင်တော့ဘူးဆိုရရှင်မပြောက်ရှင်းနေတော့ဒါမဲ့ဘုရားသခင်ကငါ့ကိုယုံကြည်တဲ့သူဟာနော်ထာဝရအသက်ကိုရရတယ်ဆိုပြီးမှယုံကြည်ပြီးတော့ထာဝရအသက်ကိုရတဲ့သူဟာဘယ်တော့မှပြောက်ဘူးအဲ့ဒီစကားကတည်နေပြီအရင်တော့လည်းတည်တယ်အခုလည်းတည်တယ်နောက်လည်းတည်ဦးမယ်ငါအမှန်ဆိုရီကားလို့ပြောတော့ဒါကြောင့်မလို့ကောင်းကင်နဲ့မြေကြီးတွေမတည်ပေမဲ့ကဘုရားသခင်ရဲ့စကားတော်ကတည်ရဲ့ဒါကြောင့်မလို့အဲ့ဒီဘုရားရဲ့စကားတော်ကိုကျွန်တော်တို့ကဟောပေါ့အပေါ်ယံကတာမန်ပေါ့ကျွန်တော်ယုံကြည်ဖို့ပေါ့တကယ်ကိုယုံကြည်တကယ်ကိုဖြစ်တယ်ဆိုတာဒီနေ့ကျွန်တော်ဆက်လောင်းပြီးတော့ကျွန်တော်ပြောချင်ပါတယ်ဒါကတော့ကျွန်တော်တို့ဘုရားသခင်ရဲ့စကားတော်ဟာယုံကြည်တဲ့စကားတော်ဖြစ်တယ်ဆိုတာနံပါတ်1ချက်ကျွန်တော်တော့ဝယ်တူကျွန်တော်ပြောမယ်။နောက်ဒုတိယအချက်ကတော့ခရစ်တော်ကိုယ်တိုင်ရဲ့လူတော်ခရစ်စကား။ဒါကြောင့်သူ့ရဲ့စကားတော်တွေဘုရားသခင်ရဲ့စကားတော်တွေကတကယ်ပဲအသက်ရှင်ပြီးတော့တကယ်ပဲတကူနဲ့ပါလို့ပဲ။ဒီနေ့ခရစ်တော်ကိုယ်တိုင်ကျွန်တော်တို့ယုံကြည်တဲ့ခရစ်တော်ကိုယ်တိုင်လူတော်ကခတ်တဲ့စကားတွေဟာအရင်ယုံကြည်တဲ့ကျွန်တော်ဆိုလို့ရှိရင်တမန်ကျမ်းကဖတ်တဲ့အခါမှာသခင်ခရစ်တော်ကိုယ်တိုင်ပြောတဲ့စကားတွေဆိုရင်ကျွန်တော်အသေးချာမှတ်ထားတယ်။အခုဒီနေ့လေအဲ့ဒီခေတ်ကနေဘယ်လိုကိုကျွန်တော်ဝင်ထားတယ်။နံပါတ်1တစ်ချက်ကတော့ယောဟန်ခါကြီးတော်အခန်းငယ်5မှာခရစ်တော်ကယူရယေရှုကလည်းယေနေ့ဝင်ကြီးတော်အမွေးတော်သူမူသည်ကဘုရားသခင်နိုင်ငံတော်သို့ဝင်ရောက်နာမကဆူ၏။ခဲတော့ဒီကျမ်းစာကိုတကယ်ဖတ်တာတကယ်စဉ်းစားတာကျွန်တော်တော့အရင်ကတော့တမန်ကရှင်ဝဲဖတ်တယ်အခုတော့တကယ်စဉ်းစားပြီးတော့ဖတ်တယ်အစ်စ်ကြီးလာလို့ဆိုတော့အဲ့ဒီမှာဘာထူးခြားတယ်လဲဆိုတော့ယေရှုကရေနှစ်ဝိညာဉ်မမွေးသောသူဖြစ်တယ်ခါကျွန်တော်တို့သခင်ခရစ်တော်ကိုယုံကြည်တယ်လို့ပြောရုံနဲ့မရဘူးကျွန်တော်တို့သခင်ခရစ်တော်ကိုယုံကြည်တယ်လို့ပြောရုံနဲ့ဖျားသားဖြစ်တယ်ဆိုတော့ပြီးသွားပြီဒါမဲ့မပြီးဘူးကွာတို့တို့ရစေယေရှုကယေနှစ်ဝိညာဉ်တော်မမွေးဖွားလိုက်ရင်ဘာအဓိပ္ပာယ်လဲအဲ့ဒါတေချာဖို့စဉ်းစားပြီလားယေဆိုတာကနှုတ်ကပတ်တော်ကိုပြောတာဝိညာဉ်တော်ဆိုတာတန့်ရှင်းသောဝိညာဉ်တော်ပြောတာကျွန်တော်တို့အသက်တာမှာနှုတ်ကပတ်တော်ကိုတေချာဖတ်ပြီးတော့နှုတ်ကပတ်တော်ကကျွန်တော်တို့အသက်တာမှာအသက်မရှင်ဘူးဆိုရင်ဒါမှမဟုတ်ကျွန်တော်တို့အသက်တာမှာတန့်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုလမ်းမပြဘူးတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ရဲ့အဖြစ်ကိုမဖြေရှင်းဘူးတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ရဲ့လမ်းကိုမပြဘူးဆိုရင်ကျွန်တော်တို့ကောင်းကင်ကိုမရောက်နိုင်မဝင်ရဘူးဆိုတော့ကောင်းကင်ကိုမဝင်ရဘူးဆိုရင်ဖြတ်စင်းစားဒီနေ့ခင်ဗျားတို့ကျွန်တော်တို့ကဒီမှာရောက်နေတယ်ကျွန်တော်တို့မိမတွေကရန်ကုန်မှာရှိတယ်ပမာတိမှာရှိတယ်ဒီနေ့ကျွန်တော်တို့မိမတွေနဲ့အတူမနေရဘူးဒါကဘာမီကြီးပဲရှိသေးတယ်နော်ကောင်းကင်ဘုံဘုတ်ပေးဘူးဒီကဘာမီကြီးဆိုတာတရင်ကနေရမယ့်နေရာဖြစ်တယ်ကောင်းကင်ဘုံဆိုတာထာဝရနေရမယ့်နေရာဖြစ်တယ်ဒါကြောင့်မလို့ဒီနေ့လူလောကမှာအဖေရဲ့အမေရဲ့သားသမီးရဲ့နောက်ပြီးတော့မှဒူမတွေရဲ့အကုန်လုံးဝိုင်းပြီးတော့နေတဲ့အခါမှာအတူပတ်ဝိုင်းပြီးတော့ခင်မင်းစားတဲ့အခါဘလောက်တောင်ပြိုစရာကောင်းတယ်ပြေဆုံးတဲ့ပြိုစရာကောင်းတယ်
တယောက်နဲ့တယောက်မျက်နှာကြည့်ရပြောစရာကောင်းတယ်အလုံးက present ဖြစ်နေတယ်ဒါပေမဲ့ဒီနေ့ကောင်းကင်နိုင်ငံဝင်တဲ့အခါကျတော့တေလာရဲ့ဘုပဲမှာကျွန်တော်တို့တွေတနည်းတေရတေတဲ့ကောင်မှာဘယ်မှာဆုံးမဲ့ဆိုကျွန်တော်တို့ကိုခန္ဓာဖြစ်စီမယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဝိညာဉ်ကမဖြစ်စီဘူးအဲ့ဒီဝိညာဉ်ကထာဝရအသက်ကိုရတဲ့ဝိညာဉ်ဆိုလို့ရှိရင်ကောင်းကင်ကိုရမယ်အဲ့ဒီကောင်းကင်ကိုဝင်တဲ့ကျွန်တော်တို့ရဲ့အတဝိညာဉ်ဟာဆိုလို့ရှိရင်နှုတ်ကပတ်ဒီဟူသောနှုတ်ကပတ်တော်ပေချာနာလေသဘောပေါက်နောက်ပြီးတော့တန်ရှင်းသောဝိညာဉ်တော်ကပြုပြင်တဲ့သာသမီတွေအားလေကောင်းကင်ဝင်ရမယ်ဆိုတဲ့အခါကျတော့ကျွန်တော်ကောင်းကင်မှာအဖေနဲ့အမေရောက်တယ်ဒါပေမဲ့သာသမီကအပေါ်ယံမဲယုံကြည်တယ်ဆိုရင်အပေါ်ယံယုံကြည်တဲ့လူဝင်ရဘူးကောင်းကင်ဘုံမှာလူမဆုံးတော့အဖေနဲ့အမေပဲရောက်မယ်သာသမီတွေကငရဲမှာကောင်းကင်နဲ့ငရဲနဲ့မြင်ရတယ်ကျွန်တော်တို့တမန်ကျမ်းစာထဲမှာကောင်းကင်နဲ့မြည်ကြီးမြင်ရတယ်ဆိုတာကအိုးတထေးကြီးကလောကမှာရှိတဲ့ခြင်းတော့ကောင်းကောင်းနေရတယ်တည်သွားတဲ့ခါကျတော့သူကငရဲကိုရောက်တယ်ဟောလာဇရုကျတော့စီရဲသားခါတဲ့အာဗရာမဲရင်ခွင်ထဲမှာကောင်းကင်ဘုံမှာရောက်တယ်အဲ့တော့အဲ့ဒီငရဲထဲမှာရောက်တဲ့တထေးကအာပူလို့လို့ကျေးဇူးပြုပြီးတော့အဗရာမီခွင်ထဲမှာရှိတဲ့လာဇရုသူ့ရဲ့လက်ချောင်းကနေပြီးတော့ရေလေးတစ်ဆက်တစ်ဆက်တော့ချပေးပါမရဘူးကောင်းကင်နဲ့ဒီကောင်းကင်နဲ့အရေးကမရမြင်နေရတယ်ဒါပေမဲ့ကုလို့မရဘူးဒါဆိုရင်ကျွန်တော်ရဲ့ဟိုဘောရွှေမျိုး9ယောက်ရှိတယ်အဲ့ဒီလူတွေတော်တော်ပြောပြသမှာဒီမှာဘုရားတခင်ကိုယုံကြည်မယုံကြည်လို့ရှိတော့ငရေရောက်လို့ဆိုပြောပြစမ်းသူတို့မှတော်ပြောစရာမလိုဘူးတဲ့။တမန်ကျမ်းစာရှိတယ်။အဲသူတို့ကိုယ်တိုင်ဖတ်မှာ။သူတို့ကိုယ်တိုင်ဖတ်ပြီးတော့မယုံဘူးဆိုတာမတတ်နိုင်ဘူး။ဒီလိုမျိုးပြောတာသူတို့တွေ့ရတယ်။ဆိုတော့ကျွန်တော်စဉ်းစားတယ်။ကောင်းကင်ဘုံပေါ်မှာကျွန်တော်ပဲရောက်မယ်ကျွန်တော်တားသမီးမရောက်ဘူး။ကျွန်တော်ပဲရောက်မယ်ကျွန်တော်တငယ်ချင်းမရောက်ဘူး။ဆိုရင်ဘလောက်ဝန်းနေစရာကောင်းမလဲအဲ့ဒီအပြင်ကိုဟိုးမစရော့ကောင်းကင်ကလူတွေကမရဲမခံစားနေတဲ့လူတွေကိုတွေ့ရတယ်ကျွန်တော်တတိတည်းရဲ့မဟုတ်တလားမဟုတ်တနည်းမဟုတ်ထောင်ရထောင်ရကတွေ့ရစရော့အဲ့ဒါကျွန်တော်စဉ်းစားညံ့မိနေဒါကြောင့်မလို့ဒီမှာရှိတဲ့သာသမီတွေပထမအချက်နဲ့ခရစ်တော်ကအရေးကြီးလို့နဲ့အတွက်ကြောင့်အဲ့ဒီယောဟန်ခန်းကြီး3ခံရနာမှာတီတီချာချာသူသူနှစ်ချင်းခံပြီးတာနဲ့ပြောတဲ့စကားတွေတော့ဒါပါလားကောင်းကင်နိုင်ငံကိုရေနဲ့ဝิญဉ်တော်မမွေးဖွားလို့ရှင်မဝင်ရဘူးဒုတိယမွေးချင်းမခံတဲ့လူဟာကောင်းကင်ထဲမှာမမြင်ရဘူးဒါကြတဲ့တိတိလင်းလင်းနဲ့ဘုရားသခင်ရဲ့စကားတော်နဲ့ပြောခဲ့တယ်ဆိုတော့ကျွန်တော်ဒီနေ့ကိုယ့်ကိုယ်ကို remind ဖို့တော့နော်ကျွန်တော်တို့ရဲ့ဝိညာဉ်ကျွန်တော်တို့ရဲ့အတ္တတာဘုရားသခင်နဲ့ပုံနီးအောင်ကျွန်တော်အခြေရှိသေးတယ်ဒီနေ့ကျွန်တော်အသက်ရှင်နေတယ်ဒီအချိန်ကမှကျွန်တော်ပြုပြင်ဖို့ဖြစ်တယ်ဆိုတာကျွန်တော်ပြောချင်တယ်ဒုတိယပြောတဲ့စကားကကျွန်တော်ဖတ်ကြည့်အောင်မာမာကဆိုဒီကငါ့ကိုယုံကြည်တော်သူကြီးဆရာတော်တက်ပါတယ်ယောဟန်အခန်းကြီး6ခန်းငယ်49ငါအမှန်ကန်ဆိုဒီကငါကိုယုံကြည်တော်သူဒီထောင်ရအသက်ကိုရတယ်။အဲ့ဒါကျွန်တော်အလွတ်ပိုင်ဟိုက်ရတာ။ခရစ်တော်ပြောတဲ့စကားထဲမှာကျွန်တော်ကျမ်းစာဖတ်လို့ရှိရင်ငါအမှန်ကန်ဆိုဒီကဆိုတာအဓိကထားပါ။ I truly truly say unto you ငါတကယ်ပြောတာနော်အခုကျွန်တော်တို့လောကစကားနဲ့ပြောစစ်ငါတကယ်ပြောတာအဲတကယ်တော့ပါလာတယ်ငါအမှန်ကန်ပြောတာတခင်ခရစ်တော်ကိုယ်တိုင်ကငါအမှန်ကန်ပြောတယ်ဆိုတဲ့အားလုံးတကယ်ယူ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 စာသာမဟုတ်တကယ်အရေးကြီးတဲ့စာသာဖြစ်တယ်ဆိုတာဒီမှာရှိတဲ့သာသမီတွေကိုကျွန်တော်ပြောချင်တယ်ဒါကြောင့်မလို့ငါတကယ်ပြောတာတော့ငါ့ကိုယုံကြည်တော်သူကြီးထောင်ရအသက်ကိုရမည်မဟုတ်ရမည်ဒါကြောင့်မလို့ကျွန်တော်တို့တခင်ခရစ်တော်ကိုယုံကြည်တယ်ဆိုတဲ့နေရာမှာရေပါတယ်
နှုတ်ကပတ်တရားပါတယ်ကိုယ်တိုင်နှုတ်ကပတ်တော်တည်ကျွမ်းခြင်းနောက်တစ်ခါတန့်ရှင်းသောဝိညာဉ်တော်ရဲ့ပြုပြင်ခြင်းအဲ့ဒါယုံကြည်ခြင်းနဲ့မှာပါတယ်အဲ့ဒီယုံကြည်တဲ့လူဟာထာဝရအသက်ဒီလူလောကမှာရှိတဲ့အသက်အပြင်ပေတဲ့ခါမှာရှင်ဟုံးမဲ့အသက်အဲ့ဒီနှစ်ခုဆက်ပြီးတော့ထာဝရအသက်ရတယ်ဟောယောဟန်အခန်းကြီး30မှာဆိုလို့ရှိရင်ငါသည်အသက်နဲ့လွတ်ယုံတာမကအသက်နဲ့ပြည့်စုံစေခြင်းကငါလာသည်လို့ပြောတယ်ကျွန်တော်တို့ကိုဘဝတစ်ခုရှိတဲ့အခါမှာဒီဘဝရောနောက်ဘဝရောဘဝတစ်ခုစလုံးထာဝရအသက်ခံစားဖို့ရတဲ့ဘုရားသခင်ကကျွန်တော်တို့အလိုရှိတယ်ကျွန်တော်တို့ကိုကယ်တင်ပြီးပြီဆိုတာကိုဒီနေ့ဒီသူရဲ့စကားတော့အတိရပါတယ်ဆိုတာကျွန်တော်ပြောချင်တယ်နောက်တစ်ခုကတော့နောက်တစ်ခုကတော့ကျွန်တော်ဖတ်ကြည့်အောင်ယေရှုကလည်းတက်ကိုဘုရားမှာဘုရားသခင်ပိတ်တော်မူရာအတက်ကိုဘုရားဆက်ပါဘုရားရှင်မတဲ့ခရစ်ခန်းကြီးလေးအခန်းငယ်လေးဒီဥစ္စာကကျွန်တော်အရင်နားမလဲအရင်ကနားမလဲဟာငါမနေ့မနေ့စစားတယ်နောက်နေ့လည်းစစားတယ်နောက်ညနေစစားတယ်အဲ့လိုနဲ့ပဲကျွန်တော်အသက်ရှင်နေတယ်လို့ဒီလိုပဲကျွန်တော်ဆွေးလန့်ခဲ့ဘုရားသခင်မိတ်တော်မူသည်များအပြင်အသက်ကိုမွေးရမည်ဆိုတာစစ်မှန်ပါတယ်တဘောတော့ဘာလဲဆိုအသက်ကိုဘုရားကပေးတယ်ဆိုတာနားလည်ရမယ်ကျွန်တော်ဒီနေ့အသက်ရှင်နေတာဟာဒီကိုယ်ခန္ဓာမဟုတ်ဘူးဒီကိုယ်ခန္ဓာအသက်ရှင်နေအထင်းမှရှိတဲ့အသက်ဝိညာဉ်ရှင်ဖို့ရန်အတွက်ကျွန်တော်တို့ကိုကြစ်ချင်လို့ပဲအထင်းမှကြစ်ချင်လို့ဆိုတာကကျွန်တော်ကိုယ်ခန္ဓာပြောတာတကယ်အသက်ရှင်တာအထင်းမှအထင်းကကြစ်ဆိုတော့ကျွန်တော်ဒီနေ့လူဟာဟုတ်အားဖြင့်သာအသက်ရှင်ရမယ်မဟုတ်ဘူးပြောတဲ့အခါကျွန်တော်ပြန်စဉ်းစားကြည့်လိုက်။ဟိုးအစ်ဒီလားလူရအကုတုပီမှာကြုံခံပြီးတော့ကြုံခံတာ430လို့ပြောတယ်။သူတို့ကြုံခံဆိုတော့အဲ့ဒါဝေါ်ရှိအားဖြင့်သူတို့ရွေးနှုတ်ခဲ့တယ်။ရွေးနှုတ်ခဲ့တဲ့အခါမှာခန္ဓာတိုင်းတွေကိုရောက်ဖို့ရန်အတွက်သူတို့တောကြီးမြေမဲထဲမှာသူတို့နှစ်ပေါင်း40မောရှိရသူတို့လမ်းပြဖို့ဆောင်တယ်။အဲ့ဒီနှစ်ပေါင်း40လုံးလုံးဘယ်သူကကျွေးလဲဆိုဘုရားကျွေးတာ။ဘာနဲ့ကျွေးလဲ။မာနမဟုတ်နဲ့ကျွေးတယ်။မာနမဟုတ်နဲ့ကျွေးတယ်။ကျွန်တော်တို့ဒီနေ့အခုစားတဲ့အစားအစာမဟုတ်ဘူး။ကောင်းကင်ကချပေးတဲ့မာနမဟုတ်ဘူးသူတို့စားတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့အသက်တာထဲမှာမာနမဟုတ်တည်ဟူသောကောင်းကင်ကမဟုတ်ကျွန်တော်စားပြီလားကျွန်တော်အသက်ရှင်ခြင်းဟာလောကရဲ့အစာအာဖြစ်တာအသက်ရှင်တယ်ဆိုတော့အဲ့ဒါကမပြည့်လို့သေးတယ်ကျွန်တော်ရဲ့ကိုယ်ခန္ဓာဟာကောင်းကင်ကလာတဲ့မာနမှုဒီဟုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်အာဖြင့်ကျွန်တော်တက်ဝင်ပြီးတော့အဲ့ဒီနှုတ်ကပတ်တော်နဲ့အညီအသက်ရှင်လာတဲ့အခါမှာကျွန်တော်အသက်တာဟာဘုရားသခင်ပြောတဲ့မိယောအတိုင်းကျွန်တော်တို့ကလူပိသားယုံကြည်သူပိသားလေလို့ဆိုရမယ်။ဒါကြောင့်မလို့ဒီမှာရှိတဲ့သာသမီတွေကျွန်တော်နှုတ်ဆက်ခြင်းတာ။ဒီနေ့လောကအရာတွေအကုန်လုံးပြည့်စုံနေပါစေ။လောကအစာတွေကအကုန်လုံးစားနေရပါစေ။ဒါပေမဲ့နှုတ်ကပတ်တော်ဒီဟုသောဘုရားသခင်ရဲ့အစာအဲ့ဒါကိုတေချာတော့မစားပဲအဲ့ဒီနှုတ်ကပတ်တော်အတိုင်းလဲအသက်မရှင်ဘူးဆိုရင်တင်းနေလို့သေးတယ်။ကောင်းကင်မှာဝင်ဖို့တည်မတည်ချောင်းကျွန်တော်လည်းမတည်ချောင်းခင်ဗျားလည်းမတည်ချောင်းအဲ့ဒါကိုကျွန်တော်ခုအသက်ရှင်ဆုံးလေးမှာအဲ့နှုတ်ကပတ်တော်ဖတ်ပြီးတော့မှအဲ့ဒီနှုတ်ကပတ်တော်အတိုင်းကျွန်တော်တို့အသက်ရှင်လာတဲ့အခါမှာကျွန်တော်တို့အသက်တာဘုရားသခင်အသက်ရှင်တဲ့ဘုရားသခင်နဲ့တွဲလာတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်။နှုတ်ဖို့ရင်တော့ကိုယ်ကိုယ်နဲ့တခြားကျွန်တော်တို့တရားဒီနေ့ဒါကြောင့်မလို့တင်းနေလောကရဲ့အစာအစာနဲ့ပဲအသက်ရှင်နေတာ
ပြီးရင်ဘုရားသခင်အစားအစာတည်းဟူသောဘုရားသခင်နှုတ်ကပတ်တော်ဖတ်ပြီးတော့အဲ့ဒီနှုတ်ကပတ်တော်ကပြီးတဲ့ခွန်အားနဲ့ဒီအသက်ရှင်နေတာအဲ့ဒါဆိုတော့ခင်အသက်တာမှန်ကန်တဲ့အသက်တာဖြစ်ပြီးဆိုတော့ဒီနေ့ခရစ်တော်ကိုယ်တိုင်ရဲ့တုတ်တော်တဲ့စကားကိုစင်ကျင်ဖို့ရန်အတွက်ဒုတိယချက်ကျွန်တော်ပြောတာချင်းဖြစ်တယ်။နောက်ဆုံးဒီဘုံအနေနဲ့တတိယချက်ညီကောင်းအနေနဲ့ကျွန်တော်မပြောချင်လဲဆိုရင်တခင်ခရစ်တော်ရဲ့စကားတော်ဒီဝိညာဉ်နဲ့ဆိုင်သောအရာဖြစ်သောကြောင့်စိတ်စိတ်စင်ကျင်လေ့လာမှုလိုသည်ဝိညာဉ်နာဝိညာဉ်မရှိရှိထားဖို့လိုသည်ကျွန်တော်ပြောချင်တာပါလဲဆိုရင်ဒီနှုတ်ကပတ်တော်ဟာခမည်းပြုတ်တဲ့ဖတ်လိုက်တာနဲ့အကုန်လုံးနားလည်လို့ဖြစ်နေတယ်။ဘာလို့မဖြစ်နိုင်လဲဆိုရင်နှုတ်ကပတ်တော်ဟာဘုရားသခင်စီရနဲ့လာတဲ့စကားတော်ဖြစ်တဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်မှာဝိညာဉ်နဲ့သက်ဆိုင်တယ်။ဒါကြောင့်မလို့နှုတ်ကပတ်တော်ကိုကျွန်တော်တို့ဖတ်တဲ့အခါမှာဝိညာဉ်တော်ရဲ့ဖွင့်ပြခြင်းမရလို့ရှိရင်ကျွန်တော်နားမလည်ဘူး။ဒါကြောင့်မလို့တမန်ကျမ်းစာကိုစိစိဖတ်ပါဆိုတာကတကယ်ဒါကျွန်တော်တို့ရဲ့ကိုခန္ဓာကတိနိုင်တဲ့ဉာဏ်ပညာနဲ့သာမကဘူး။ဘုရားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ဖွင့်ပြခြင်းကိုခံယူပြီးတော့ဖတ်မှသာလေနားလည်နိုင်တဲ့အရာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာပြောချင်တယ်ဆိုဒီလမ်းနဲ့အပတ်ကကျွန်တော်တို့ဒီထိုင်းနိုင်ငံမှာနေတဲ့ချိန်တော့တစ်သက်လုံး25နှစ်လုံးလုံးဒီ3ရက်ရေတောင်ပွဲဆွန်ခရံပွဲ3ရက်မှာကျွန်တော်တို့ဒီကျန်းသာဒီဖျားကြောင်းမှာပဲ3ရက်တင်တာလုပ်တယ်အဲ3ရက်တင်တာကကျန်းသာကြောင်းလို့ပဲပြောတာဘာဆိုတော့ကျွန်တော်ဒီမှာဆိုအလုပ်သမားတွေများတယ်အဲဒါတော့အလုပ်လုပ်ကြတယ်ပင်ပန်းနဲ့မောတယ်ကျန်းစာတိကျမဖတ်နိုင်ဘူးအဲလိုလိုအဲဒါများကြတဲ့အတွက်ကြောင့်ဒီ၃ရက်မှာတခါတည်းစစ်စစ်တမန်ကျန်းစာကိုတင်တဲ့လူကောတမန်ကျန်းစာကောင်းတင်မယ်နားထောင်တဲ့လူကသင်ချာနားထောင်မယ်မရှင်းတယ်ရှင်းမေးမယ်ဟောကျန်းစာတင်လာတဲ့တရားဟောတာလည်းမတူတာပါလေဆရာအခုကျွန်တော်တရားဟောတဲ့အခါမှာကျွန်တော်ဟောနေကြွရထပြောလို့မရအောင်ဆရာပြောနေကျွန်တော်နားမလည်ဘူးဘာညာပြောလို့မရအောင်ကျွန်တော်တရားဟောတာလေဒါ one way မေးလို့မရအောင်ပြီးမှပဲမေးလို့ရမယ်အခုကျွန်တော်ပြောနေတဲ့ဆရာကမေးလို့မရအောင်ဒါမဲ့တမန်ကျမ်းစာတင်ကြားခြင်းဆိုတဲ့နေရာမှာတော့ကျွန်တော်ပြောနေတဲ့ဆရာကနားမလည်ဆိုထပ်တော့ဆရာပြောတော့ကျွန်တော်နားမလည်ဘူးအဲ့ဒါလေကျွန်တော်နည်းနည်းပြောရှင်းပြရတယ်အပြန်အလှန်ရှိတယ်မေးလို့ရတယ်ပြောလို့ရတယ်ဒါပေမဲ့တရားဟောတဲ့နေရာကျတော့ကျွန်တော်ဟောနေတာခဲဘာမှပြောလို့မရပြီးမှပဲပြန်မေးလို့ရတယ်ဒါကြောင့်မလို့ဒီနေ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာတန်ရှင်းသောဝိညာဉ်တော်ပါမှကျွန်တော်တို့နားလည်တယ်ရှင်းပြမှနားလည်အဲ့ဒါကြောင့်မလို့ဒီလောကီ၃ရက်မှာတကယ်လို့နော်ခင်ဗျားကတကယ်ပဲဆံတ်တယ်တကယ်ပဲဘုရားသခင်ကိုလိုချင်တယ်ဒီနေ့ဘုရားသခင်ကဘာပေါ်ပြမလဲဆိုတာတိချင်တယ်ဆိုရင်မဖြစ်ပြောင်းတာပဲကျွန်တော်ခုနကကြားလိုက်တော့ဝန်တာဒီမှာလာကြတဲ့အခါမှာတဲ့ကျွန်တော်လူတယောက်ကိုခမင်းစားဖို့200စီကောက်တယ်အဲ့ဒီအတွက်ဧည့်တွေကဟောစိတ်ထဲမှာဟာငါ200မရှိဘူးလို့မပူကြပါနဲ့တော့လာကြပါလာကြလို့နှုတ်ဖတ်တော့ခံယူကြပါအဲ့ခမရုတ်တွေ့လို့အတရားအလုံးကိုကျမတို့ဖြည့်စီပေးမယ်ကျွန်တော်အရင်ဝတ်တာဆိုတော့ကျွန်တော်တို့ free ပေါ့နော်ဘုရားတကယ်နှုတ်ကပတ်တော်ကိုကျွန်တော်ကြားရအောင်နော်ဒီဘုရားကျောင်းကဘု து ဘုရားကျောင်းကလည်းမဟုတ်ဘူးဘုရားသခင်ဘုရားကျောင်းဖြစ်တယ်အခဲတော့ကျွန်တော်အားလုံးကစုပြီးတော့နားထောင်ကြမယ်ပြောကြမယ်ဆိုတော့ဘုရားသခင်နှုတ်ကပတ်တော်ဘုရားကဒီနှစ်မှာဘာလို့ရှိတယ်လဲငါ့ကိုတခုခုတော့ဒီနှုတ်ကပတ်၃ရက်ထဲမှာတခုခုတော့ငါ့ကိုပြောမှာပဲဆိုတော့ယုံကြည်ခြင်းနဲ့လာကြပါကျွန်တော်ဖိတ်ခေါ်ချင်ပါတယ်နောက်တစ်ခုကတုံတင်ပြည့်ပြည့်သူမရှိရင်အပေတို့နားလည်နိုင်မည်တမန်တော်၈:၃၁မှာ
伊就要比阿妈讲，别下来，伊下要讲我叛逆，都要内部，都不难不来乌。哎，干嘛？但现在为你弄啊，下来霹雳布多啊，所以嘛出来，出来着，都就不要么子多啊，哎，是，都都要年年那么要来看。电叛逆的也要哪里来了个是？啊，对嘛？就表嘞，都电叛逆没路么行，比如路哪里么来了？哎，你去那边嘛个，别表嘞，别表嘞嘞干嘛？这看嘞，霹雳布个布啊，看到我个照看比较。有一点要过来的他们的话呢他们比例不他们那边这个年轻看不了有几种给多少对呀吧哎呦冬天被被没怎么信没有哪里的今天就是说你们拿来他的比例啊你努力的冬夜被骂就能那些不给他们妈妈别的不要Sama resign, Sama resign sudah lama di pihak jangan di biro mah tu janda jangan awam biro aku memang dengan MICT mah sahaja aku ketika lama ni Sama tu over jangan tu yang wenga kau sengah lo DJ kan kan melayan tu di biro sit stand firm jangan di tengah mana kan stand firm tu ye je.就那路他看嘞，地基看看说，这地能过眼转，他妈家的就那路为了矿啊被他的，就那路也泥巴皮，就那路也个巴，弄下来嘞，啊没有得看嘞，哎哩没有家里嘛勇敢弄下来嘞，就那路，哎哩嘛就地基看看面面嘞，对了是，啊你嘞，比如奥米说，啊在西面嘞说，就那路嘛下不一样，他讲说阿路被破坏嘞。那这个话，我来说说先。三个历史的对嘛，三个葫芦的，比如说是，他们的爷爷，以西罗江湖长大的盖住，我以为爷爷，古罗湖长大的，喏，三个是爷爷。他们的爷爷就看嘞，女伢子不拉嘞干嘛？以西罗江湖下的路哎，就那样得干嘛嘞？古罗湖安定起来。就是的，就是说，他伢子给我邮寄的路，省的路的嘛，看啥啦没事，不他妈五十三个单啊，他伢子给俺发表了，他伢子给俺发表他了，他伢子给俺那个不多天嘛，把人洗的了，就是把地的，就是哈里的，就是那弄啥的嘛，把人骗不来，一路有就是三个户，洗哪了我讲，一里哈，地主伢子嘛，三个户里。这个人家人家批评没？那我送的这个了，把人说，啊，在新罗培养的啊多，你是啊在新疆阿片，蒙罗天下是钱，哎那也啊样也记得了，啊跟你话台湾的都里多个了，也记了没？也记了了没有？这那我呢多个了，啊样也记得了，这那没有吧？把回来说了。Attention of the other game to listen attention. Do not mean a purely good Purashire. Who must for a suit on chin? Prayers or a net, devotional lives or Nakushire. Prayers or a suit on chin and all. Kulu china don't we are. Dame Piatkin and Jopitania, Pochim of Pueblo. Piatkin, Chirobu, Babiwa, Yambiwa, and the current Piatkin would do don't we are.他们不要的给呢，就内在的看出，没啥呀，坏的，不要的给呢，肚子干掉了，如果嘞，不要的给肚子干掉了，输嘞，没啥呀，心情嘛心嘞，不一样是吧？那没啥呀，不喜欢的嘞，输成不一样。咱们苦就弄掉了，对，但是弄不要的给呢，就内心啊，但是就是啦 ，devotion 的 life 不个啦 ，devotion 的 life 叫咯，不要的苦呢，没啥呀，心嘞，苦啊。不要我自家表嘞，不要嘞，顾自家表嘞。哎，如果不要嘞，顾嘞，啊，别人心里嘞，哎，那里面内在面，这些没撇不，这那没撇不，这些没撇不，没人不要的嘞，多呢，哎，你得啥？就那表了，哎，你不要的嘞，都内在面啊，得心嘞，得啥？至少也没了，就那表嘞。哎，大家都知道表了，不然弄起来不来嘞。
ဘယ်လိုလုပ်နေလဲဆိုတော့မနိုင်ဘူးဘယ်လိုလုပ်ပြီးတော့နေတိုင်းဘုရားနဲ့ဆိုအသက်ရှင်နေမှာလဲပြောကြတယ်မဟုတ်ဘူးဘုရားသခင်ကကျွန်တော်တို့ပေါ်ပြထားတာနည်းနည်းရှိတယ်ပထမတည်းကတော့ပါလဲစင်ဘုရားသခင်ရဲ့စကားတော့ဘုရားသခင်ကိုကျွန်တော်နေ့တိုင်းမှာပြောရင်တော့သခင်ခရစ်တော်ကျွန်တော်မတွေ့ဘူးခင်ဗျားတို့လည်းမတွေ့ဘူးဒါပေမဲ့ဘုရားသခင်ကိုကျွန်တော်မယုံကြည်ဘူးလားဆိုယုံကြည်တယ်ဘာအပြည့်လဲဆိုလို့ရှိရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်စကားတော်အပြည့်ဖြစ်တယ်။ဒါကြောင့်ဒီဘုရားသခင်နဲ့နေ့စဉ်ပဲအသက်ရှင်မှုလိုတယ်။အဲ့ဒီဘုရားသခင်နဲ့နေ့စဉ်စကားပြောမှုလိုတယ်ဆိုလို့ရှိရင်ဘုရားသခင်ရဲ့စကားတော်ကတမန်ကျမ်းစာထဲမှာရှိတယ်။အဲ့ဒီတမန်ကျမ်းစာကိုနေ့တိုင်းပဲကျွန်တော်ဖတ်တယ်ဆိုရင်ကျွန်တော်ကဘုရားသခင်ကိုစကားပြောနေတာဖြစ်တယ်။ဘုရားသခင်ကကျွန်တော်စိတ်နှလုံးထဲမှာသူကစကားပြောနေတယ်။ဆုတောင်းခြင်းဆိုတာကျွန်တော်ပြောတာတွေမဟုတ်ဘူးဘုရားသခင်ကကျွန်တော်ဘာပြောရလဲဆိုတာနှစ်ခုရှင်တဲ့အခါမှာဆုတောင်းခြင်းဆိုတာပြည့်စုံတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ဘုရားနဲ့အတူအသက်ရှင်နေဆိုတာအဲ့ဒီဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုနေ့တိုင်းဖတ်တဲ့အသက်တာလို့ရဲအဲ့ဒါမဟုတ်ရင်တော့ဒီနေ့ stand firm ဆိုတာကြီးကြီးခိုင်ခိုင်မြဲမြံတဲ့တပည့်တော်စစ်ပြဖို့မလိုကျွန်တော်အမှတ်တကယ်ပြောတာပါလို့ဆိုတော့လောကရဲ့ဖုန်းနှမှုတွေကများနေပြီလေအခု Facebook နဲ့ဆူတောင်းတဲ့အချိန်နဲ့ဘုရားအချိန်ပေးတယ်ပို့ပြီးတော့ကျွန်တော် Facebook ကိုနှစ်နာရီလောက်ကြည့်ကျွန်တော်ဖတ်နေကြည့်နေတယ်ဒါတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်နှစ်နာရီကိုဆူတောင်းတယ်ဒါတကယ်အဖြစ်ပြောကျွန်တော်ပြောတာနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဘာလို့ရလဲဆိုလို့ရှိရင်ကျွန်တော်တနည်းပြောပြရအောင်ပါ။ပရမတ္တိကတော့ကဘာဘူးကျမ်းကနေပြီးတော့ပြရိကျမ်းကြီးကျမ်း66ပုဒ်ရှိတယ်။66ပုဒ်ရှိတယ်။အဲ့တော့အဲ့ဒီကျမ်း66ပုဒ်ကိုတနည်းမှတစ်ခါအပြီးဖတ်အဲ့ဒါ yearly reading လို့ခေါ်တယ်။အဲ့တော့တနည်းမှတစ်ခါအပြီးဖတ်ပါဆိုတဲ့အခါမှာအဲ့ဒီအပီးဖတ်နိုင်ဖို့ရန်အတွက်ကျမ်းစာဖတ်တဲ့လူတွေကပြောတာပါလေဆိုရှင်တနေ့မှာအခန်းကြီး၄ခန်းမရရအောင်ဖတ်ပါနေ့တိုင်းတော့နေ့တိုင်းအခန်းကြီး၄ခန်းဖတ်လို့ရှိရင်တနည်းပြည့်တဲ့အခါမှာရေပောင်း365ရက်ပြည့်တဲ့အခါမှာပြီးသွားပြီကျမ်းစာတအုံးလုံး66ခုတစ်ခုလုံးပြီးသွားပြီကဲဒါဆိုရင်နေ့တိုင်းတမန်ကျမ်းစာကိုလေအခန်းကြီး၄ခန်းနေ့တိုင်းဖတ်တယ်ဆိုရင်အဲ့ဒီလူဟာနေ့တိုင်းပဲဘုရားသခင်နဲ့စကားပြောရတယ်ဖြစ်တယ်။ဘာလို့လဲ။ तू ကဒီမှာ तू အကျမ်းစာကိုဖတ်နေတဲ့အတွက်ကြောင့်ဖြစ်တယ်။အသက်ရှင်တဲ့ဘုရားသခင်နဲ့နေ့တိုင်းစကားပြောနေတယ်။ဒီနေ့မှအခန်းကြီး၄ခန်းနဲ့ပြောနေတယ်။ခင်ဗျားအဲ့ဒါလေ့ကျင့်ပြီလား။ဒီနေ့မှအခန်းကြီး၄ခန်းဖတ်ဘူးရလားဖတ်ပြီးပြီလားဒီနေ့ကျတော့စင်ကြရအောင်နော်အဲ့ဒါဖတ်တယ်ဆိုရင်တစ်နှစ်လုံး365နှစ်ရစ်ပြီးတဲ့အခါမှာအကုန်လုံး66ဘူးပြီးသွားမယ်ဒါက yearly reading ဒါကျွန်တော်တို့ဒီဖုန်းရှိတဲ့လူတိုင်းအကုန်လုံးအဲ့ဒါမှာဖုန်းထဲမှာဖုန်းပါပြီးပြီနောက်ပြီးမှအဲ့ဒါ yearly reading daily reading ကနေ့တိုင်းကျမ်းစာတစ်ပိုက်တစ်ပိုက်ကိုဖတ်ပြီးတော့မှအသက်ရှင်ပါအဲ့တော့အလုံးမသွားခင်လေကျမ်းပိုက်တစ်ပိုက်လေးဖတ်အဲ့ဒီကျမ်းပိုက်ကိုတစ်နေ့လုံးဆင်ခြင်းအလုံးလုံးဆွေခါကျတော့ကျွန်တော်ဒီမှာဆိုရင်ငါအမှန်ကဆိုလေးကငါ့ကိုယုံကြည်တော်သူဒီထာဝရအသက်ကိုရည်ယောဟန်ခန်းကြီး6ခန်းငယ်29အဲ့ဒါကျွန်တော်ဗျာရပြအဲ့ဒါကိုကျွန်တော်တခါလဲဒီနေ့ဖတ်လိုက်တယ်ဖတ်ပြီးမှတခါနဲ့အလုပ်ကိုတော့ခင်ပေါ့အလုပ်ထဲမှာအဲ့ဒါနဲ့ပဲစစ်တယ်မှာပူကြောမှာအလုပ်လုပ်နေတာဘုရားသခင်နဲ့ဆက်ရှင်နေရတယ်ဘုရားသခင်ရဲ့စကားနဲ့ကျွန်တော်ဒီနေ့အသက်ရှင်နေတာကျွန်တော်လည်းကျွန်တော်တွားနေတာပေါ့ဘုရားသခင်ကဒီနေ့ကနေပြီးတော့ကျွန်တော်တခုခုတော့ဘုရားသခင်ကစကားပြောမှာပဲဆိုတော့ယုံကြည်ရှိရှိအဲ့ဒါ daily တကယ်လို့အဲ့လိုမျိုးတစ်ပိုက်နဲ့မဖတ်နိုင်ဘူးဆိုရင်ကျွန်တော်ကเสียญญ์เนี่ยรู้เสียอองเตญญ์เนาะตรุณีได้แม้นาเมเนเตยาฮอเชกูตรุเตยาฮอเลยไอ้เตยาฮอเชกอ่ะ
กูก็เลยพัฒนาแล้วรู้สึกว่าไอ้เราพูดอะไรพูดอะไรเป็นแบบพูดลูกชนะลูกยินดีนัดหอบสุดแล้วไอ้ตัวนี้อ่ะพี่เนี่ยพยายามรู้สึกว่าพี่เราพยายามรู้สึกเช่นไอ้ลูกอยู่ที่กูกูเนี่ยมีเอาลูกทารกสิกูแต่ทำมันนี่ได้พยายามที่จะสร้างกูเนี่ยสักลูกยุ่งจีดูจีดตัวพี่เราก็ถ้าเราไม่ได้ทารกจานเนี่ยไอ้ยังส่งพยายามจะสร้างพี่เราเอ้าจะตอนนี้เราพยายามจะสร้างพี่เราเกี่ยวกับทารกจานเนี่ยอาพี่จะนะฮะดีนี่เราปูได้จ้าดีนี่เราปาพี่จะเอสเป็นอะไรตอนนี้เราการดีบีแต่แม้ดีนี่อาพี่จะเห็นก้อนเนี่ยเด้จะน้องอัตเชียงคนปีเลยอัตเชียงคนมาถ้าจะมาคนปีเลยลูกตัวไหนเนี่ยจะน้องพี่อะไรเนี่ยเอฟซีเด็ดแบบพี่บูได้ยังพี่อะไรเนี่ยชีสูโรชิมอนเนี่ยอัตเชียงเนี่ยจะน้องอัตเชียงเอ้าจะแค่เราจะน้องอัตเชียงมาใครก็มีอย่างดีจีโตอัตเชียงดีส่งในกูยังด้วยนี่สิพยานเนี่ยสกาดอยู่เลยนี่สิตมาเตียงหูพัดเลยพี่ผู้ยังก็ยินชีเลยเอ้าจะแต่เช้าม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 ีชีเลยอุปนิมังว่าจะนรกดินเตียงอ่อนเลยตอนนี้มาจังละขันที่เลี้ยงขันพยานเองพี่รอตอนนี้มาจังไปดูไปดีลีรีดิ้งอาทิตย์พยานเองเอ้าส่วนเราพยานตะเคียนเนี่ยดูนี่ได้สกาดอยู่นี่เลยแต่นี่ลงเล็บยาตกินเนี่ยนะน้องนี่เล็บโยมน้องนี่เล็บโยมเบรมตีเรติสระจโนอัตตามาเนาะโอ้เสียอีเดียวว่าตู้อัตเต30อธิตมาจาสาวตะนี่มาตะอุบี้เลยอัตเต30อธิมาสรอคา30ปัดตมาจาสาวคา30ผัดเลยหลุเยอัตตามาสรจโนลิงก็พัดได้ดูดอกมาเราผิดเลยสินะอาคา30อาคา40อัตเนี่ยอเหมพัดเลยดูเลยสูงเป็นรอบดอกมาพระทกินเนี่ยตูเนี่ยเช่นเนี่ยพระทกินเนี่ยตุ้ยถี่ชิมคันเนาะทีนี้ติติคําทีนี้สกาปิวาติติคุณสกาปิวาเสร็จแล้วก็คันตุ๊ตุ๊ตุ๊นี่แหละมาเปียวอยู่เออเอวกิริลูกว่าเสร็จแล้วไม่รู้อยู่ไอ้เรื่องยุ่งจริงๆเนาะชื่อนี่ดิสรุปจรองပြောခြင်းน่ะပါတယ်နေနေကုန်ချုပ်နေတယ်ဘုရားသခင်ရဲ့စကားဟာတန်ဖြစ်တကယ်ထက်တယ်ကျွန်တော်နှလုံးသားအထိထွင်းပေါက်တယ်အသက်ရှင်တယ်နောက်တစ်ခါတကယ်လက်တွေ့ကြเนาะဒီနေ့တချို့တွေဆိုလို့ရှိရင်သူတို့အိမ်မက်ထဲမှာဘုရားသခင်ရဲ့ပေါ်ပြခြင်းခံရတယ်လို့ရှိတယ်အတန်အားဖြင့်ကြားရတယ်လို့ရှိတယ်သရှင်တော်ဝိညာဉ်တော်ပေါ်ပြခြင်းအပြင်အသက်ရှင်တဲ့လူရှိနေတယ်လို့လူတော်ဘာကြီးတယ်မှာအဲ့လိုဖြစ်တဲ့အထဲမှာကျွန်တော်တို့နေနေကျန်းစာဖတ်လဲပြင်းတယ်ဘုရားကျောင်းလာလဲပြင်းတယ်ကျွန်တော်တို့အရာအလုံးကိုတမန်ကချက်ကမယ်ဆိုတော့ကျွန်တော်တို့သာသမီတွေကိုဘယ်လိုလုပ်ကိုပြင်းမလဲအဲဆရာကြီးတွေပြောတာကအခုမင်းအသက်ရှင်တာအရန်ပြောတယ်ဆိုတော့မင်းလာမဲ့အနာဂတ်မှာနေသာသမီတွေကိုပြောပေးဖို့အတွက်ပါမရှိမှာမဟုတ်ဘူးလေမင်းဒီဒီချင်းကမှအရင်ခက်ခဲနေတယ်ကိစ္စမရှိဘူးအဲ့ဒီခက်ခဲကိုမင်းသားသမီးတွေကိုပြောပြချင်းရတယ်မင်းသားသမီးတွေအတွက်သူတို့အနာကကောင်းတယ်ပြောတာကျွန်တော်နားနဲ့ဆက်ဆက်ကြားနေအဲ့ဒါကြောင့်မလို့ဒီမေးဒီမှာရှိတဲ့သားသမီးတွေဘုရားသခင်ရဲ့စကားတော်ဆိုတာအရင်အရေးကြီးတယ်အဲ့ဒါကိုဒီနေ့ကျွန်တော်ကြားဖို့ရတယ်ကြားယူနေမှာကောင်းနှလုံးသားထဲမှာတုံ့ပြန်ဖို့အတွက်ကျွန်တော်တို့အသက်တာမှာအပင်ပေါက်ပြီးတော့အတီးပြီးဖွယ်ရတော့အရေးကြီးတယ်အဲ့ဒီခါမှာကျွန်တော်ကတီကြီးခိုင်ခတ်မြဲမြံတော့တပည့်တော်စီဖြစ်တယ်အဲ့ဒါကြမ်းမှာဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေတယ်လို့ဖြစ်မယ်ကျွန်တော်တို့ဒီနေ့အားငယ်နေရပါလို့လေကျွန်တော်တို့ဘယ်သူလဲဆိုကိုယ့်ကိုယ်ကိုမစစ်သာတကယ်ဆိုရင်ဘုရားသခင်ရဲ့ပုံတရားနဲ့အညီဖန်ဆင်းထားတဲ့လူတွေဘုရားသခင်ထိုးသူကိုယုံကြည်တယ်မြတ်တော်လက်ခံယုံကြည်တယ်မြတ်တော်သူတို့ကိုဖျားတဲ့ခင်ရသာဖြစ်ရတဲ့အခွင့်ကိုပေးတယ်ကျွန်တော်ဖျားတဲ့ခင်ရသာသမီးတွေဖြစ်ရတဲ့အခွင့်ရှိတဲ့ပြည်ချက်ကောင်းကင်ဘုံမှာဒီပွဲတော်မင်္ဂလာအတူတူကခရစ်တော်ရဲ့အတူစားရမှာဖြစ်တယ်ဒါဖျားတဲ့ခင်ရစကားတော်ရဲ့နဲ့နေချင်းကြီးဖြစ်တယ်ဆိုတော့ပြောပြရင်းနဲ့ဒီနေ့ဒီမှာရှိတဲ့သာသမီးတွေအကုန်လုံးဝိညာဉ်ခွန်အားအတည်ရကြပါစေမိမတို့အတ္တမှာဖျားနဲ့အတူသွားလာတဲ့လူတွေဖြစ်ကြပါစေဖျားတဲ့ခင်ရဘုံတော်ကိုသင်ရှားစေတဲ့လူတွေရပါစေကမ္ဘာလောကကြီးကခက်ခဲမဲ့နဲ့နဲ့မဲ့ဒုက္ခရှိမဲ့ဒါပေမဲ့ငါပေးတဲ့ညီတဲ့ချက်ကိုရယူတော့
งาดีอีโลกะโอมีบีรูพระทะคิงอ่ะคริสต์เราจารย์รู้ก็เปียวอยู่ဖြစ်တယ်จารย์รู้ด้วยกบาโลกะยีนคริสต์เรายัดทาอิสอารมณ์ปัญญาบีสุดะวิญญาณของเราไปบาเรอารมณ์วิญญาณของอติยาชิชามาสิ